နေပြန်ဆုံးကြရင်လူတော်များတယောက်နဲ့တယောက်တွေ့ပြီးတော့နှုတ်ဆက်ကြတဲ့အခါဘွားလာတယ်နော်ယောက်ျားမျိုးတွေဘူးလားတက်ချင်းရင်တယောက်တည်းခတ်မှာပြီးတော့သာသဖြင့်ဒီလိုမျိုးစကားတွေကိုနှုတ်ဆက်စကားဖြစ်နေမှားပြီးတော့ပြောဆိုတတ်ကြပါတယ်ဒါတွေကတကယ်တော့နှုတ်ဆက်စကားမဟုတ်ပါဘူးတဲ့အရင်လာပဲဝိထအလေးကြီးကောင်းလိုက်တာအတွေ့အကြုံလို့နေကောင်းမှမလားစိတ်ပူနေရငါတို့ဒီရဲ့အတွင်းဒီလိုပဲဒီလိုပဲရုန်းကန်နေရတယ်သာသဖြင့်ဒီလိုမျိုးရင်ပတ်ချင်းကြီးရဲ့နှွေးထွေးတဲ့စကားတွေနဲ့အချင်းချင်းနှုတ်ဆက်ကြမယ်ဆိုလို့ရှိရင်ဘလောက်တော်များအဆင်ပြေလိုက်မယ်နော်။ခါတော့ကဇနီးမောင်နှံတရားရဲ့စကားကိုသတိရမယ်။သူတို့ကအိမ်အောင်တက်ကြပေမဲ့ကလေးမရနိုင်ကြဘူးတဲ့။အဲ့ဒါကိုသူတွေကမသိပဲနဲ့ချင်းချင်းတွေ့လို့နှုတ်ဆက်ကြတဲ့အခါမှာ"ဟဲ့နင်တို့ကလေးမရသေးဘူးလား?ကလေးမယူသေးဘူးလား?ကလေးရှိမှအိမ်အားစိုးပြရနော်။ယောက်ျားဖောက်ပြန်သွားလိမ့်မယ်နော်။သာသဖြင့်ဒီလိုမျိုးစကားတွေနဲ့သူတို့နှုတ်ဆက်ပြီးပြောကြတယ်"အဲ့ကမှာသူတို့အရင်စိတ်ပင်ပန်းရတယ်တဲ့ပြီးတော့သူတို့မရနိုင်တဲ့အကြောင်းပြောတဲ့အခါမှာလည်းလူတွေကနားလေတလူလူကိုကြီးစာတလူလူနဲ့တုတ်တက်တက်နဲ့နားထောင်ကြပြီးတော့နားကွယ်မှာအတင်းပြန်ချကြတယ်တဲ့ဒီကြောင်းဟုတ်တယ်ချကြတယ်အဲ့တော့လူတယောက်ရဲ့အပြစ်လူတယောက်ရဲ့အာဏာချက်ကသူများရဲ့အတွက်ထမင်းဝိုင်းသူများရဲ့အတွက်စကားဝိုင်းအဲ့တော့ကိုယ့်ဟာကိုယ်အိမ်တော်ပြုချင်လဲပြုမယ်ပြုချင်လဲမပြုဘူးကလေးယူချင်လဲယူမယ်မယူချင်လဲမယူဘူးပင်နာဖြစ်မယ်ဝါရဖြစ်မယ်ဒါရကကိုယ့်ရဲ့ရင်းချက်မျိုးကိုယ့်ရဲ့လွတ်လပ်ပိုင်းဖြစ်မယ်လေအဲ့တော့တခြားလူတွေရဲ့အပြစ်ဆိုမှုတွေသူများရဲ့အပြောတွေကြောင့်ကိုယ့်ရဲ့ဘဝကိုသိချင်လိုက်ရမှာလားဒါရမလို့အပ်ပါတကယ်မိတ်ဆွေကောင်းဆိုတာကိုယ်စိတ်နာကြည်ရမှာတော့မှတက်နိုင်ဆုံးရှောင်တင်းပြီးရဲ့တူပါဒါကြောင့်မို့လို့ကိုယ့်ရောသူများကိုနှုတ်ဆက်တဲ့အခါမှာဘယ်လိုမျိုးတွေနှုတ်ဆက်နိုင်နေလဲဆိုတာသိထားမိဖို့အရေးကြီးပါတယ်နော်တယောက်နဲ့တယောက်နှုတ်ဆက်ကြတဲ့အခါမှာဟေးနေကောင်းလားဒါနဲ့ပြီးရမယ်ဟာဦးဟဲပိန်သွားတယ်နော်ငင်းပေးရနော်တယောက်နဲ့စုတခါလူငယ်နဲ့တွေ့ဆုံဆွေးနွေးပွဲလုပ်တဲ့အခါမှာတဲ့အဲ့လူငယ်လေးရတဲ့သူ့ရဲ့မိဘတွေရတဲ့သူလုံငယ်လုပ်ကိုခွင့်ပြုထားတယ်သူကိုယ်တိုင်းလည်းရဲအောင်စေနာပပနဲ့လုပ်တယ်ဒါပေမဲ့ပဝင်းကျင်ရတယ်သူ့ကိုထိခိုက်ပြောဆိုတဲ့အတွက်ကြောင့်သူဒီလုပ်ကိုရက်လိုက်ရမှာဆိုပြီးတော့ပြီးလာတယ်တဲ့အဲ့ကဆရာမမခင်ရင်းစီတာဘယ်လိုမျိုးပြောထားလဲဆိုတော့ကိုယ်ကောင်းစီချင်းကိုပြောတာဒါမှမဟုတ်ကိုလုံးငယ်လုံးရက်ကတကယ်လဲမားနေတယ်တကယ်ပြင်းမှုလည်းလူငယ်ဆိုလို့ရှိရင်တော့ဒါပြင်လိုက်ပါတဲ့လူမဟုတ်ပဲနဲ့ကိုယ့်ကိုတမင်အပေါင်းချပြီးတော့မနာလို့တိုက်ခိုက်ပြောဆိုတာမျိုးဆိုလို့ရှိရင်တော့ဒါနဲ့လူရှူလိုက်ပါတဲ့ဥပေက္ခပြလိုက်ပါပြီးခံလိုက်ပါတဲ့ရေးကြီးဆုံးချက်ကတော့ကိုကိုယ်တိုင်သူ့လိုမျိုးဖြစ်စေဖို့ပါပဲရင်းနှီးဆုံးမိတ်ဆွေကောင်းဆိုတာကိုစိတ်နာကျင်ရမှာကိုတက်နိုင်ဆုံးရှောင်ကျင်ပေးရတူမှုလို့ကိုယ်ကိုယ်တိုင်လည်းဒီလိုမျိုးတွေမလုပ်မှုကိုအရင်ရေးကြည့်ပါရဲ့အဲ့တော့မနက်ပြန်တိုင်းကျမတို့တွေတွေ့ဆုံကြတဲ့အခါမှာသူများကိုစိတ်တရားမပါစေတဲ့နှုတ်ဆက်ခြင်းမျိုးတွေနဲ့နှုတ်ဆက်ကြအောင်နော်အလုံးမဲ့ဒီနေ့ပြောပြပေးသွားတဲ့အကြောင်းအရာလေးကနေပြီးတော့အတိတ်တစ်ခုရလိမ့်မယ်လို့မျှော်လင့်ပါရဲ့အဲ့တော့နောက်ပတ်ဒီမှာဘယ်လိုမျိုးစိတ်ဝင်စားကြကောင်းတဲ့ခန္ဓာရည်နဲ့တင်ဆက်မလဲဆိုတာသိချင်လို့ရှိရင်တော့ AnyWeb Channel လေးကို Subscribe လုပ်ထားဖို့ပြောချင်ပါတယ်ဒီတစ်ပတ်တော့ဒီလောက်နဲ့ပဲနှုတ်ဆက်ပါရဲ့နော်အလုံးမဲ့တတ